မင်္ဂလာပါရှင်။ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်တွေတင်ဆက်ပေးပါမယ်။ကျမကတော့ဝင်းရဲတနာတို့ပါ။ဒီနေ့ပါဝင်တင်ဆက်သွားမယ်စိတ်ဝင်စားစရာသတင်းကောင်းစင်တွေကတော့နှစ်နှစ်ကထက်ယခုနှစ်တွင်မြအပူချိန်ညော့နေပြီးအေးအေးပိုနေဆိုတဲ့သတင်းရွှေတကုံစီးပြီးတော့ကြီးတွင်လူရမှုအမျိုးမျိုးအတွက်လူရအောင်အစီအစဉ်ဖြစ်ဝန်ဆောင်မှုတွေပေးနေဆိုတဲ့သတင်းနေ့စဉ်မိုးလေဝသသတင်းပါဝင်နိုင်ငံတကာသတင်းတပုတ်မှာတော့အယ်ဆာဗာဒေါ်နိုင်ငံအနေနဲ့ Bitcoin ကိုတရားဝင်ကုန်သွယ်ရေးငွေကြေးအဖြစ်သတ်မှတ်ခြင်းမှာတိုးဖြတ်ပေးဖို့နိုင်ငံတကာငွေကြေးရုံးဝင်အဖွဲ့ကတိုက်တွန်းဆိုရယ်အဆောက်အအုံသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရှင်ပြည်ရင်းတည်ရင်တပုတ်အနေနဲ့မနစ်ကထယခုနှစ်တွင်မြအပူချိန်ရောင်းနေပြီးအေးအေးပိုနေဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။မြန်မာနိုင်ငံမှာမနစ်ကထယခုနှစ်တွင်မြအပူချိန်1ဒီဂရီနီးပါးရောင်းနေကအေးအေးပိုနေပြီးရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့နယ်ရမဲသိန်းမြို့စတဲ့မြို့တွေမှာမြအပူချိန်တိတိတသာရောင်းနေတယ်လို့မိုးလေဝသနဲ့ဆလာဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းက YMG ကိုပြောပါတယ်။ဒီကိစ္စကနည်းနည်းလေးကြီးတယ်လို့ပြောရမှာနော်။အဲဒီရိုင်းပြီးတာတော့ကြီးတာတော့မဟုတ်ဘူးပေါ့လေ။ဟိုဒီကျမ်းများပြင်တော့ဒီတတီတောက်ရောတာပေါ့။တတီနှစ်တီတောက်ရောတာပေါ့နော်။အဲဒါအဲ့ဒါရှိပါဆုံးတယ်။ကျွန်တော်ကဟိုအကုန်လုံးတိုင်းဒေသကြီးနဲ့ပြည်နယ်လိုက်ရောတာပေါ့လေ။အဲမျိုးလိုက်ဆိုရင်တော့ကျွန်တော်စီးပြီးတာသာရောတာနော်ဒီလိသာသာရောတဲ့ဒါတော့တော့ရှမ်းပြည်နယ်ရှေးပိုင်းကျိုင်းတုံရှင်နော်ဒါအနှစ်ဒီဒီအဲ3 3ဒီဒီလောက်ရောတာပေါ့နော်ဒီကားလက်နေတာနောက်တော့ဒါဒီဒီသာသာရောတာကနောက်ဆုံးလေဟုံးမလင်းပေါ့နော်ဟုံးမလင်းတို့ရှိတယ်အဲနောက်ဒီနောက်ဒီမြင်းကြီးပေါ့နော်အပါစတိုင်းနဲ့ဝိုင်းတိုင်းဒီသာကြီးထက်ပိုင်းကမျိုးကြီးပေါ့နော်ကျင်းကျင်းရှိတယ်တော့အဲကျွန်တော်တို့ဒီလေတိုင်းမှာဆိုရင်မဲလင်းပေါ့နော်ရင်မဲလင်းဆိုရင်လည်းဒါနေ့ဒီတော့ငင်းကလည်းစာရင်ရော့တယ်ပေါ့နော်ရော့တယ်ဒါတီဗီကလည်းရော့တယ်လို့ပြောရမှာပေါ့နော်အဲနောက်ဒီဒီဒီဖိုင်ဒင်းနဲ့မှာဆိုစံလို့ရပေါ့နော်စံတွေ့စံတွေ့မှာလည်းအဲနည်းနည်းစီးရတာကပြောတယ်ဒီနည်းနည်းပူတယ်လို့ပြောအောင်ပါလို့နော်နောက်ဒီကလေပါဟိုတော့ဒီတိုင်းပဲပါရှင်တော့ပူတယ်ပူတော့ကအပူနဲ့ကမိသားစုတိုင်းတော့ဒီကလာဒီပူတယ်ဒီပူတယ်ပြောအောင်ပါနော်ဒါအပြင်မြန်မာနိုင်ငံအတွင်းအေးလိုင်းဖြတ်မယ်ဆိုတဲ့သတင်းတွေလူမှုကွန်ရက်ဆံမျက်နှာတွေပေါ်မှာထွက်ပေါ်နေတာနဲ့ပတ်သက်ပြီးလေမြန်မာရေးမှုဥလာထုံးကဇန်နဝါရီ29ရက်ကနေFevery 1ရက်နေ့အထိတာမန်ထက်အေးအေးပူနိုင်ခြင်းအေးအေးလိုင်းတစ်ခုအနည်းနဲ့တော့မရှိဘူးလို့ YMG ကိုပြောပါတယ်။ဒီဟာဟိုတောင်ဘက်ကလေနွေးတွေအာကောင်းရင်လာဟိုတိမ်တွေဖြစ်ပြီးတော့ဟိုလေနွေးနဲ့လေတွေ့ပြီးတော့ဒါတိမ်ဖြစ်ထွန်းမယ်တခါကြီးကမိုးရွာမယ်ပြီးရင်ဒီဘက်ကတောင်ဘက်ကလေတွေပြန်ဆုတ်သွားတယ်။အဲ့ဒါဒီအေးတဲ့ဘက်ကအနောက်မြောက်ဘက်ပိုင်းပေါ့လေဟိုကုန်းဘဝလေတွေတိုက်လာရင်အေးတယ်ပေါ့အဲ့တော့ဆောင်းရဲ့သဘောသဘာဝအဲ့လိုရှိပါ့မို့ဆိုတဲ့ခါကျတော့ဟိုအေးတာတော့အေးဖို့ရှိပါတယ်မအေးဘူးတော့မဟုတ်ပါဘူးအေးဖို့ရှိတယ်ပေါ့နော်ဒီပေါက်ကြီးကျွန်တော်29ရက်က29 30 31တည့်ရက်ပေါ့လေဒီ4ရက်တွင်မှာတော့ဒါဟိုအရှိဟိုညာပူချိန်နေလဲညော်နေပြီးတော့အေးဖို့ရှိပါတယ်ဆိုတော့အေးလိုင်းလို့ပြောရအောင်တော့မဟုတ်ဘူးပေါ့လေနော်နိုင်ငံအလိုက်အေးအေးလိုက်ဖြစ်ပေါ်တဲ့တတ်မှတ်ချက်တွေလည်းကွဲပြားကြပါရယ်မြန်မာနိုင်ငံအနေနဲ့ကျန်းမာရေးအပူချိန်ထက်6ဒီဂရီကနေ9ဒီဂရီထက်ရွံ့နေရမှာဖြစ်ပြီးအေးအေးလိုက်ဖြစ်တဲ့အချိန်မှာ4ရက်ကနေ5ရက်ထိကြာမယ်ဆိုရင်တော့အေးအေးလိုက်ဖြစ်တယ်လို့သတ်မှတ်တာဖြစ်ပါရယ်မြန်မာနိုင်ငံမှာလာနီညာဖြစ်စဉ်အနေနဲ့ဇန်နဝါရီလအတွင်းအားတင်တင်ရှိပြီးဖေဖော်ဝါရီလနဲ့မတ်လအတွင်းအားနည်းငယ်ရှိတယ်လာနီညာအဆင့်ကိုရောက်ရှိနိုင်တယ်လို့မ
မိုးလေဝသားနဲ့စလာပေးတာညဉ့်ညမ်းမှုဦးစီးထဏာကထုတ်ပြန်ထားပါတယ်။လာနေညာဖြစ်စဉ်ကြောင့်အချိန်အခါမဟုတ်မိုးရွာတာအေးပူရာတွေလည်းဖြစ်ပေါ်လာနိုင်ပါတယ်ရှင်။ဆက်လက်ပြီးရွှေတဂုံစည်တော်ကြီးတွင်လူရမ်းမှုအမျိုးမျိုးအတွက်လူရအောင်စီစဉ်ဖြင့်ဝန်ဆောင်မှုတွေပေးနေဆိုတဲ့တည်မဲ့ဖြစ်ပါတယ်။ ရန်ကုန်မြို့ရှိရွှေတဂုံစည်တော်မြတ်ကြီးတွင်မြတ်စွာဘုရားကိုရောမြတ်ကြီးဟာတက်ရှိထင်ရှားရှိတဲ့ကဲ့သို့ရည်မှန်းပြီးပြည့်စုံတဲ့အာယုံဆုံးနေဆုံးတမ်းမြတ်ဆက်ကလူရန်လိုပြီးအချိန်မပေးနိုင်သူများအတွက်လှူရအောင်အစီအစဉ်ကနေပြည့်စုံစွာစီမံဆောင်ရွက်ရေးလှူရန်မှုအတွက်အထူးဝန်ဆောင်မှုတွေကိုပြုလုပ်ပေးနေတယ်လို့သိရပါတယ်။အဆိုပါလှူရအောင်အစီအစဉ်ကိုပြီးခဲ့တဲ့နှစ်ဆုံးလအတွင်းမှာစ
လို့ပေးနေတာဖြစ်တယ်လို့လူရအောင်စီစဉ်ရဲ့ founder ဖြစ်သူဒေါ်နီလာဝင်းကအခုလိုပြောပြခဲ့ပါတယ်။ COVID တုန်းကပေါ့နော်အဲ့လိုမျိုးလူတွေကလည်းအပြင်းမထွက်ပါမထွက်နောက်ဘာသာရေးလည်းလှုပ်ရှင်ကြရတယ်ဆိုတော့အမားတို့ကတော့အဲ့ဒီဖြူရှင်ကိုဖျားမှာ15နှစ်လောက်ရှိပြီဟိုပုံမှန်ဆုံးတော့ကတ်တာပေါ့အဲ့လိုလှုပ်ရှင်နေအော်ငါတို့တို့ပဲသူများတွေလည်းကတ်ချင်ပါပဲဆိုပြီးတော့မှဒါမျိုးလှုပ်ရှင်ဟိုဟာဖြစ်မယ်ဆိုအမားတို့ကတော့ application နဲ့လောက်တာပါapplication လေးလည်းလောက်ထားတယ်ဆိုတော့ဟိုကနောက်ကြိုင်တစ်ဖြည်းဖြည်းနဲ့ဟိုကဒီအလူဝင်းဆောင်မှုအဓိကကိုကဝတ္တနာပါတာပေါ့နော်အဲ့လိုမျိုးလေးလောက်မယ်ဆိုပြီးအရှိကုံဖျားမှာစွန့်တော်ကတ်တဲ့ကိစ္စကိုစပြီးတော့ဟိုကဝန်ဆောင်မှုလေးလောက်ကြည့်ရပေါ့နော်အဲ့တော့ဟိုခုနှစ်သားသမီးတွေလည်းတို့တို့အဆင်ပြေတယ်ဆိုပြီးနေတို့ဘာလို့ကလှမ်းလူပေးရပေါ့ရန်ကုန်အဓိကမဟုတ်ဘူးပေါ့နော်နေတို့အဝေးရောက်နေတဲ့သူကရှေကုံဖျားမှာကတ်ချင်တယ်ဆိုတော့ကတ်လို့ရအောင်မအားလို့အဲ့လိုလေးစီစဉ်ပေးရပါလူရအောင်စီစဉ်ဝန်ဆောင်မှုတွေအနေနဲ့မိမိကိုယ်တိုင်သူမဟုတ်ကိုချစ်ခင်ရတဲ့သူတွေအသက်ရှင်ကျန်းမာကံကောင်းစေဖို့တက်ကြီးလေးပါဆုံးအလူအပြစ်တွေကျေစေပြီးကံတက်စေဖို့ခင်မွန်းကြီးစေပါဆုံးအလူနဲ့အတိတ်ထံပွဲများဆက်ကတ်ခြင်းဘဝခီးတစ်လျှောက်တာယာပြည့်စုံတဲ့လမ်းခီးများကိုသာရှောင်လန်းနိုင်စေရန်ပထန်းလန်းပန်လန်းရေလန်းအလင်းတိုင်လန်းများကတ်လူချင်းတို့ကိုအလူရှင်များစိတ်တိုင်းကြဆောင်ရွက်ပေးနေတာဖြစ်ပါတယ်ဒါပြင်ကြာစံကြောစွန်ရာခုစွန်တက်တက်လို့စွန်စွန်ထမင်းနဲ့အသားဟင်စတဲ့စွန်ပွဲအမျိုးမျိုးနဲ့တင်ငန်းဘရိတ်ကအမျိုးမျိုးပန်းစီဒီပန်းကလပ်တန်းဟိုးအမျိုးမျိုးနဲ့ပက်ကီအမျိုးမျိုးကိုလည်းလှူရအောင်အစီအစဉ်ဝင်ဆောင်မှုတွေကနေကုတူပြုလှူဒန်းနိုင်တယ်လို့ဆိုပါတယ်ပုံမှန်ဟိုးလုံးဝရဲ့ချစ်တကုံမြတ်မအဲ့လိုကတ်တာအဲ့တော့ဟိုကိုရီးယားပြီးပစ္စည်းတွေယူသွားပစ္စည်းရိုင်းနဲ့ဗားရီဆိုဟိုဟိုယူသွားနိုင်တယ်ပေါ့နော်လုတ်ပေးမဲ့လည်းရှိတယ်ကိုအိမ်မှာဆိုသူများတွေကလည်းလှူကျင်နေတာမဲ့လို့မလုံနိုင်ကြဘူးလူကတော်တော်များများ10ယောက်မှ9ယောက်လောက်ဖြစ်တာပေါ့နော်အဲ့တော့ဒါမျိုးလေးလုတ်တယ်ဆိုရင်လူလူတိုင်းကြိုက်တယ်ပေါ့နော်ဆိုရင်ဟိုဟာပေါ့သဘောကျမှာအဓိကဝင်နေလူတိုင်းယူနိုင်တာမဟုတ်ဘူးအဲ့တော့ငါတို့ဒီဟာမျိုးလေးဟိုဟာသူများတွေကိုဟိုပြင်ဆင်ပေးမယ်ဆိုရင်ဆိုတော့အဲ့လိုမျိုးလေးနဲ့အမှစပြီးတော့ဟိုတဦးကြီးနဲ့နှစ်ဦးကြီးလုတ်ချင်တဲ့လူလေးတွေကိုကူညီပေးမယ်ပေါ့နော်အဲ့ကနေလည်းအမှစလိုက်တာပါပဲအဆိုပါလူရအောင်စီစဉ်ကိုရွှေကုံစေးတီရောတစုရဲတွင်ဝန်ဆောင်မှုပေးနေခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်ရွှေကုံစေးတီရောကြီးတွင်ကုတူပြုလူရန်ကျင်သူအလှူရှင်များအနေနဲ့လူရအောင်၏ application ကနေဆက်ပွဲလှူဒန်းနိုင်တယ်လို့လူရအောင်မိသားစု၏ဖုန်းနံပါတ်များဖြစ်တဲ့39 84 11 118နဲ့39 45 88ကိုကိုကိုတို့ဆက်ပယ်လှူဒန်းနိုင်တယ်လို့သိရပါတယ်။ဒါအပြင်အလှူဒါနနဲ့ပတ်သက်တဲ့ one stop service များကိုလည်းလှူရအောင်အစီအစဉ်ကနေအလှူရှင်များစိတ်တိုင်းကြဆောင်ရွက်ပေးနေတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးနေ့စဉ်မိုးလေဝသတည်နေတဲ့တင်ဆက်ပေးပါမယ်။မိုးလေဝသနဲ့ဇလဗေဒဦးစီးဌာနကထုတ်ပြန်ထားတဲ့ဇန်နဝါရီလ28ရက်နေ့အတွက်မိုးလေဝသအခမ်းအနှံကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတို့တွင်တိမ်နှင်းငယ်ဖြစ်ထွန်းနေပြီ။ကြံဘင်္ဂလားပင်လယ်အော်တွင်တိမ်နှင်းငယ်မှာတိမ်တင့်တင့်ဖြစ်ထွန်းနေပါတယ်။ယနေ့ညနေတီခမ်းမန်းချက်ကတော့ကချင်ပြည်နယ်တွင်နေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့တွင်နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရံရနှုန်း80ဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေယာဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနယ်အရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်တိမ်တင့်တင့်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်အများအပြားတာယာပါမယ်။မ
မြန်မာပင်လယ်ပြင်အခြေအနေကတော့လှိုင်းတင်တင်ရှိပါမယ်။လှိုင်းမြေမှာမြန်မာကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်၅ဘေမှ9ဘေခန့်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်ညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းအတွက်ယနေ့ညနေအထိခန့်မှန်းချက်ကတော့အများအပြည့်တာယာပါမယ်။ရန်ကုန်မြို့နယ်နေတဝိုင်းအတွက်ယနေ့ညနေအထိခန့်မှန်းချက်ကတော့တိမ်တင့်တင့်ဖြစ်ထွန်းပါမယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ယနေ့ညနေအထိခန့်မှန်းချက်ကတော့တိမ်တင့်တင့်ဖြစ်ထွန်းပါမယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့အယ်ဆာဗာဒေါနိုင်ငံအနေနဲ့ဘစ်ကွိုင်းကိုတရားဝင်ကုန်သွယ်ရေးငွေကြေးအဖြစ်သတ်မှတ်ခြင်းမှာပယ်ဖျက်ပေးဖို့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ကတိုက်တွန်းဆိုတဲ့သတင်းပဲဖြစ်ပါတယ်။ခရစ်တိုငွေကြေးစနစ်ကြောင့်ဖြစ်ပေါ်လာတဲ့စေးပွားရေးအငယ်တွေကိုအကြောင်းပြုပြီးဘစ်ကွိုင်းအားတရားဝင်ကုန်သွယ်ရေးငွေကြေးဖြစ်အသုံးပြုနေခြင်းမှရပ်တန့်ပြောင်းလဲပြည်ရန်အယ်ဆာဗာဒေါနိုင်ငံကိုနိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF ကအင်္ဂါနေ့ကတောင်းဆိုလိုက်ပါတယ်။အမေရိကလယ်ပိုင်းမှာရှိတဲ့အယ်ဆာဗာဒေါနိုင်ငံငယ်လေးဟာစက်တင်ဘာလကကမ္ဘာပေါ်မှာ Digital ငွေကြေးစနစ်ကိုလက်ခံကျင့်သုံးတဲ့ပထမဆုံးနိုင်ငံဖြစ်လာခဲ့ပြီးရောင်းဝယ်ဖောက်ကားမှုအလုံးမှာအမေရိကန်ဒေါ်လာနဲ့အတူ digital ငွေကြေးကိုပါအသုံးပြုခွင့်ပေးလိုက်ပါတယ်။လက်တလုံးမှာ Wall Street စီးပွားရေးစည်းကပ်အတွင်းမှာမတည်ငြိမ်မှုတွေကြောင့် crypto ငွေကြေးတန်ဖိုးဟာလည်းကျဆင်းလာတဲ့အခါမှာတော့ Washington ခြေစိုက်ငွေကြေးလုပ်ငန်းတစ်ခုဖြစ်တဲ့ IMF ကအခုလိုတောင်းဆိုလာတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်း crypto ငွေကြေးတန်ဖိုးဟာစံချိန်တင်မြင့်တက်ရာကနေအခုအချိန်မှာအမျက်ဆုံးများစွာကျဆင်းလာတာဖြစ်ပါတယ်။အယ်ဆာဗာဒေါတိုင်းပြည်ရဲ့ငွေကြေးစီးပွားရေးကဏ္ဍမှာဘစ်ကွိုင်းဟာထည့်သွင်းသတ်မှတ်ထားခြင်းကိုပြန်လည်စဉ်းစားပေးဖို့သမ္မတနာယေဘူကီလီကို IMF အဖွဲ့မှဝန်ထမ်းတဦးကတောင်းဆိုထားပါတယ်။ IMF အဖွဲ့စီရဲ့ပုတ်အဖွဲ့ကိုအမေရိကန်အပါအဝင်အဖွဲ့ဝင်နိုင်ငံများမှအစိုးရကိုယ်စားလှယ်များဖြင့်ဖွဲ့စည်းထားပါတယ်။IMF အဖွဲ့ရဲ့အခုနောက်ဆုံးထုတ်ပြန်ချက်ထဲမှာပြင်းပြင်းထန်ထန်အသုံးနှုန်းတွေပါဝင်နေပါတယ်။ Bitcoin ကိုတရားဝင်ကုန်သွယ်ရေးငွေကြေးအဖြစ်သတ်မှတ်ထားခြင်းကိုပြင်ဆင်ပြီး Bitcoin ဥပဒေနယ်ပယ်ကိုထိန်းကုပ်ပေးဖို့ IMF အဖွဲ့ဖွဲ့မှ Trader များကအစိုးရအာဏာပိုင်တွေကိုတိုက်တွန်းနေကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဗန်နာရေးတည်ငြိမ်မှုသုံးစွဲသူကာကွယ်ရေးတို့မှာBitcoin အသုံးပြုခြင်းနဲ့ဆက်ဆက်နေတဲ့စီးပွားရေးအန္တရာယ်တွေရှိနေပြီး Bitcoin ပါဝင်ပတ်သက်နေတဲ့ငွေချေးစာချုပ်ထုတ်ပေးခြင်းပြဿနာတွေလည်းရှိနေတယ်လို့အလေးပေးပြောဆိုသွားပါတယ်။မိုဇမ်ဘာလာက Bitcoin ရဲ့တန်ဖိုးဟာ 68,934 ဒေါ်လာရှိခဲ့ရမှာယခုတပတ်အင်္ဂါနေ့မှာ 39,000 ဒေါ်လာအထိထပ်ဝက်ခံကျဆင်းခဲ့ပါတယ်။2021ခုနှစ်က Crypto ငွေချေးသုံးစွဲမှုမြင့်တက်လာတာကိုWall Street စီးပွားရေးဈေးကွက်ကဖော်ပြထားတာကြောင့် Bitcoin ရဲ့တန်ဖိုးမြင့်တက်လာခဲ့ပါတယ်။ Tesla တည်ထောင်သူ Elon Musk က Digital ဆိုင်ရာအရောင်းဝယ်ပိုင်ဆိုင်မှုတွေကြောင့် Twitter မှာအငင်းပွားဖွယ်ရာရေးသားနေကြတာကြောင့်တန်ဖိုးအတက်ကျများစွာဖြစ်ပေါ်ခဲ့ရပါတယ်။အကြမ်းဖက်မှုတွေရှိနေတယ်။ El Salvador နိုင်ငံကိုလုံခြုံရေးအင်အားကောင်းမွန်လာအောင်ပြုလုပ်ပေးပြီးအဖွဲ့လိုက်ရာဇဝတ်မှုများကိုတိုက်ဖြတ်သွားမယ်လို့ကတိပေးက2019ခုနှစ်မှာဘူဂီလီဟာတမရဖြစ်လာခဲ့ပါတယ်။ဘူဂီလီကပြီးခဲ့တဲ့စက်တင်ဘာလအတွင်းဘစ်ကွိုင်းကိုတရားဝင်သတ်မှတ်ဖို့ပြုလုပ်ခဲ့တော့ကတကဘာလုံးရဲ့အာရုံစိုက်ခြင်းကိုခံခဲ့ရပါတယ်။အစိုးရဖွဲ့ရဲ့တရားစီရင်ရေးပြုပြင်ပြောင်းလဲမှုတွေကဒီမိုကရေစီကိုချိမ့်ချောက်ရကြတယ်လို့ဝေဖန်တဲ့တွေထွက်လာပြီးမြို့တော်ဆန်ဆာဗာဒေါ်ရဲ့လမ်းတွေမှာဆန္ဒပြမှုတွေဖြစ်ပွားခဲ့ပါတယ်။ထောင်ပေါင်းများစွာသောလူတွေကလမ်းပေါ်ထွက်ကBitcoin စံချိန်ရေးဆိုင်ပုံများကိုကင်ဆောင်ကဆန္ဒပြခဲ့ကြပြီး Bitcoin ATM ဆက်တစ်ခုကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်။ဒါပေမဲ့ Bitcoin ကတော့လက်မလျှော့ပဲဒေါ်လာ1ဘီလီယံတန်နဲ့ Crypto ငွေကြေးစာချုပ်တွေဖြင့်ငွေကြေးထောက်ပံ့သွားမယ်။ကမ္ဘာပထမဆုံး Bitcoin မျိုးတော်ကြီးကိုတည်ဆောက်သွားဖို့နိုဇမာလာကကြေညာခဲ့ပါတယ်။အစိုးရအဖွဲ့က Bitcoin တန်ဖိုးကျဆင်းသွားမှုကိုခွင့်ကောင်းယူကတိုင်းပြည်အတွက်Digital ဆိုင်ရာပစ္စည်းပိုင်ဆိုင်မှုတွေကိုဝယ်ယူနိုင်ခဲ့ပါတယ်ရှင်
ဟုတ်ကဲ့ပါအခုတို့တင်ဆက်ပေးခဲ့တာကတော့ TV ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရဲ့ရှင်ကြည့်ရှုခဲ့ကြတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်မကတော့ဝင်းရေသနာတို့ပါ